ကျွန်တော်တို့တော်လန်ကြီးနိုင်ငံကြီးလှုပ်တဲ့အခါမှာကဘာကြီးဟာဘာလီဖြစ်နေလဲဆိုတာကိုသိဖို့လဲလိုအပ်ပါတယ်။ကဘာကြီးဘာလီဖြစ်နေလဲသိမှကျွန်တော်တို့ဘာလီရှေ့ဆက်လောက်ရမယ်ဘလို့ချီးကပ်ရမယ်ဆိုတာကိုလဲရှင်းရှင်းလင်းလင်းသိနိုင်မှာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ကျွန်တော်တို့တင်ဆက်ပေးနေတဲ့သတင်းတစ်ပုဒ်ကတော့မြောက်ကိုရီးယားရုရှားလက်နက်ရောင်းဝယ်မှုစတင်ဂျိုရုပုံရိပ်များကအံဩဖွယ်ပုံရိပ်ကိုဖော်ပြဆိုတဲ့သတင်းတစ်ပုဒ်ပဲဖြစ်ပါတယ်။အော်တိုဘာလ5ရက်နေ့ဂျိုရုဓာတ်ပုံဒီမှာမြောက်ကိုရီးယားနဲ့ရုရှားတို့ကြားလက်နက်ရောင်းဝယ်မှုမြင့်တက်လာကြောင်းအမေရိကန်မီဒီယာများရဲ့ပြောဆိုချက်ကိုအထောက်ပံ့ပေးတဲ့ CSIS မှထူးမှန်မြေရထားလမ်းရဲ့ဂျိုရုပုံရိပ်များထုတ်ပြန်ခဲ့ပါတယ် Beyond the Division မှာဂျိုရုဓာတ်ပုံများကိုခွဲခြမ်းစိတ်ဖြာလေ့လာထားတဲ့မြောက်ကိုရီးယားအထူးကျွမ်းကျင်သူမီဒီယာဌာနတစ်ခုဖြစ်တဲ့ American Think Tank Center for Strategic and International Studies CSIS မှာ6ရက်နေ့ဒေတာစံတော်ချိန်နဲ့ဖော်ပြထားဖြစ်ပါတယ်။မြောက်ကိုရီးယားနဲ့ရုရှားကြားမှာရှိတဲ့နယ်စပ်ဧရိယာမှာတည်ရှိတဲ့ Truman မြစ်မီးရထားစက်ယုံ Truman River Station မှာရထားတွဲကုန်တွေရထားစုစုပေါင်း83တွဲကိုလွန်ခဲ့တဲ့ရက်ကတွေ့ရှိခဲ့ပါတယ်။COVID-19 ကပ်ရောဂါမဖြစ်ခင်အပါအဝင်လွန်ခဲ့တဲ့9နှစ်အတွင်းရိုက်ကူးခဲ့တဲ့ဂျူရုဓာတ်ပုံများကိုနှိုင်းရှင်ကြည့်ရင်ယထာရွဲ83စီးဟာမကြုံစဘူးကြီးမားတဲ့မြင့်တက်လာမှုတစ်ခုကိုကိုစားပြုတယ်လို့ယင်းသတင်းဌာနကရှင်းပြပါတယ်။ထို့ပြင်မြောက်ကိုရီးယားနဲ့ရုရှားထိပ်သီးအစည်းအဝေးစက်တင်ဘာ23ရက်ကနေ5ရက်အကြာစတင်ပြီးတော့မြောက်ရုရှားနယ်စပ်မှာရှိတဲ့Truman River ရထားလမ်းအဆောက်အုံမှာကုန်တင်ရထားရဲ့အရေအတွက်တဖြည်းဖြည်းနဲ့အမြဲတမ်းတိုးတက်လာတာကိုဂျိုရုပုံရိပ်များကပြတ်တာနေပါတယ်။ဒီအဆောက်အုံကလည်းနိုဝင်ဘာ18ရက်2022မှာရုရှားကနေဟက်ဆန်မှရထားတွဲ5စီးကိုတွစ်ရှိခဲ့တယ်လို့လည်း၎င်းတို့ကဖြည့်ဆွက်ပြောကြားခဲ့ပါတယ်။မနေ့ကနိုဝင်ဘာ18ရက်အမေရိကန်ပြည်ထောင်စုရဲ့အင်ဖြူတော်ကမြောက်ကိုရီးယားဟာဝက်ကနာဂရုလို့ခေါ်တဲ့ရုရှားနိုင်ငံကပုဂ္ဂလိကစစ်ဘက်ကုမ္ပဏီကိုလက်နက်များထောက်ပံ့နေကြောင်းအတည်ပြုပြောကြားခဲ့ပါတယ်။မကြာသေးမီကကျင်းပခဲ့တဲ့မြောက်ကိုရီးယားရုရှားထိပ်သီးအစည်းအဝေးမှာစီးရေးဆိုင်ရာဖလှယ်မှုများနဲ့ပူးပေါင်းဆောင်ရွက်မှုအစီအစဉ်များနဲ့ပတ်သက်လို့ဆွေးနွေးမှုများပြုလုပ်ခဲ့တာကိုထည့်သွင်းစဉ်းစားပါကယထာလန်ပို့ဆောင်ရေးမြင့်တက်လာမှုဟာမြောက်ကိုရီးယားမှရုရှားကိုလက်နက်များနဲ့စီးရေးဆိုင်ရာအထောက်ပံ့ပစ္စည်းများပေးပို့နေတယ်ဆိုတာကိုညွှန်ပြနိုင်ပါတယ်။အဲ့ဒီကုန်ပစ္စည်းများမှာလက်နက်ခဲယမ်းများလက်နက်ခဲယမ်းများဒါမှမဟုတ်၎င်းတို့နှစ်မျိုးပေါင်းပါဝင်နိုင်တဲ့ဟူတဲ့ဖြစ်နိုင်ခြေအားမှန်ကန်ကြောင်းမြောက်ကိုရီးယားအထွန်းနှင့်9ရက်နေ့မှာပင်ရုရှားကိုလက်နက်ခဲယမ်းများပေးပို့ခဲ့ကြောင်းသတင်းများကဆိုပါတယ်မြောက်ကိုရီးယားရုရှားကိုလက်နက်ကြီးများလွှဲပြောင်းပေးနေတယ်လို့ဖော်ပြထားတဲ့အစီရင်ခံစာကို CPS သတင်းဌာနကရိုက်ကူးထားပါတယ်အမေရိကန်ပြည်ထောင်စုရှိ CPS သတင်းဌာနအမေရိကန်ဆိုရမှအမိမဖော်လို့တော့အရာရှိတဦးကိုကိုးကား၍ယခင်9ရက်မှာဖော်ပြခဲ့ဒီမှာမြောက်ကိုရီးယားနိုင်ငံဟာရုရှားနိုင်ငံတို့လက်နက်ကြီးများလွှဲပြောင်းပေးဖို့မှုစတင်ခဲ့တယ်လို့ဖော်ပြထားပြီးဤလက်နက်လွှဲပြောင်းပေးဖို့မှုဟာရေရှည်ထောက်ပံ့မှုအသည့်ရဲ့အစိတ်ပိုင်းတစ်ခုဟုတ်မဟုတ်ဒါမှမဟုတ်ကန့်သက်ထားတဲ့ပို့ဆောင်မှုတစ်ခုလားဆိုတာကိုရှင်းရှင်းလင်းလင်းမသိရသေးလို့လည်းဖော်ပြထားပါတယ်မြောက်ကိုရီးယားနဲ့ရုရှားတို့အကြားပြီးခဲ့တဲ့လကရုရှားနိုင်ငံအမ်မာဒီတာရှိဘိုစတိုနီအဂါတာရင်ကွင်းမှာကျင်းပခဲ့တဲ့ထိပ်သီးအစည်းအဝေးရဲ့ရလက်များကအမေရိကန်နိုင်ငံကမြောက်ကိုရီးယားရုရှားလက်နက်ရောင်းဝယ်မှုနဲ့ပတ်သက်၍တန်တရာဖြစ်ပေါ်လာခြင်းဖြစ်ပါတယ်။ပူတင်ကမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်နဲ့စီးရီးပူပေါင်းဆောင်ရွက်မှုအကြောင်းဆွေးနွေးခဲ့ကြောင်းထိုပူပေါင်းဆောင်ရွက်မှုဟာယခုအပတ်မှစတင်ပြီးတော့ပုံဖော်နေရကြောင်းပြောကြားခဲ့ပါတယ်။ကာဝေးဌာနအဓိကစားနဲ့ပတ်သက်ပြီးတရားဝင်သဘောထားထုတ်ပြန်ခြင်းမရှိသေးပါဘူး။အမေရိကန်ကမြောက်ကိုရီးယားကိုတိကျရှင်းလင်းတဲ့တန်ဖိုးတစ်ခုနဲ့သတိပေးပါတယ်။မြောက်ကိုရီးယားနဲ့ရုရှားတို့ဟာလက်နက်ရောင်းဝယ်မှုမှာပါဝင်မှာကကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ရေးယူပိတ်ဆို့မှုတွေကိုချိုးဖောက်မှုဖြစ်မှာဖြစ်ပြီးတော့မြောက်ကိုရီးယားဟာရှင်းလင်းတဲ့တန်ဖိုးကိုပေးဆက်ရမယ်လို့အမေရိကန်ကမြောက်ကိုရီးယားကိုသတိပေးခဲ့ပါတယ်။ပြီးခဲ့တဲ့14ရက်နေ့ကအမျိုးသားလုံခြုံရေးရဲ့အကြီးအကဲဂျူတီယောင်းဥက္ကဋ္ဌမှုနဲ့ကျင်းပခဲ့တဲ့အမျိုးသားလုံခြုံရေးကောင်စီအမြဲတမ်းကော်မတီအစည်းအဝေးမှာကုံတယ်အဖွဲ့ဝင်များကကိုရီးယားနဲ့ရုရှားဟာလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်နဲ့
နိုင်ငံတကာပိတ်ဆို့မှုများဖြင့်ချမှတ်ထားတဲ့လက်နက်ရောင်းဝယ်ရေးနဲ့စီးပူးပေါင်းဆောင်ရွက်မှုကိုတားမြစ်ရန်တာဝန်ကိုလိုက်နာရမယ်လို့အလေးထားပြောကြားခဲ့ပြီးအမေရိကန်ဂျပန်နဲ့နိုင်ငံတကာအတိုင်းဝိုင်းနဲ့တိုင်ပင်ပြီးမြောက်ကိုရီးယားရုရှားစီးပူးပေါင်းဆောင်ရွက်မှုကိစ္စကိုအစိုးရကအလေးနဲ့ထားပြုလုပ်မယ်လို့ပြောကြားခဲ့ပါတယ်။မြောက်ကိုရီးယားနဲ့ရုရှားကြားလက်နက်ရောင်းဝယ်မှုတန
Dago, Ion sight doma, Pidelu, le Pioja Valley. Emuroya, Muda, Lunyo ye, Jampi, Jess Sullivanga, Lunyo ye, Concia, Mena, Powemia, Pite, Russian, Teotuga, Nagoria, Bokula, the Magaya, Peso, Mumiago, Jocha, Zinide, Hudo, Wibanja, Miago, Pigate, Laga, Lita, Pioja Gayama. Genoluga, Russia, Dongurian, Japan, Lune, Pubang, Washington, DC, Net. New York, Magula the Maga, Lonyo, Concierge, Sumpia, Chaku, Lainayan, Seller, Towns to Toma, Pichone, Nangan Tonang and Tongoria, American, Japan, Nuha, Russia, Nagama, Nyokurian, Pata Yu, Midi, Yago, Yu, Chemegu, Tongayama, Teni, the new Tech, Pichone, Piochavari, Tongoria, American, Japan, Tonangan, Lungado, Ogulaga, Campat, David, Teddy, Siwi, Ma, jadai pibawa ga cincin timingnya yang grip juga jawab le.